မြန်မာနိုင်ငံလူငယ်များအစည်းအရုံး MYU ရဲ့ရမုံငွေဈေးရောင်းပွဲနဲ့ဂီတဖျော်ဖြေပွဲတစ်ခုကိုရန်ကုန်တိုင်းမင်္ဂလာတောင်ကျွန်းမြို့နယ်တောင်လုံးပြန်ရပ်ကွက်မှာမေလ26ရက်နေ့ညနေပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်။ရန်ကုန်တိုင်းတောင်လုံးပြန်ရပ်ကွက်ဒီလိုမင်္ဂလာတောင်ကျွန်းမြို့နယ်မှာဆိုတော့ဒီကမိဘပြည်သူတွေနဲ့ကျွန်တော်တို့ကအုံကြီးရှိတယ်။ဒီရဆိုတော့သူတို့လည်းပြောရှင်ရအောင်ပေါ့ဗျာ။သူတို့လည်းပြောရှင်ရပြီးတော့ကိုယ်ဖွဲ့စည်းလဲပြည်သူနဲ့ဒီကဒီဥက္ကဋ္ဌနေရက်ကွက်ဘောပေါ်ကြီးနေတယ်ကျွန်တော်တို့ပို့ပြီးတော့ရင်းနှီးမှုရှိအောင်နောက်ပြီးတော့ကို့ဖွဲ့ပြီးရဲ့ရမုံတွေတော့ဒါလေးတွေ့ကြတော့အဲ့ဒါလေးကြည့်ရပြီးတော့ကျွန်တော်တို့ဒီလိုဖွဲ့ပါဒီပွဲမှာမြန်မာနိုင်ငံလူငယ်များအစည်းအရုံးကအဖွဲ့ဝင်လူငယ်တွေရဲ့ပြဇာတ်တွေတန်ချက်တွေကြပြရွတ်ဆိုမှုတွေနဲ့အတူနာမည်ကြီးအဆိုတော်တွေဖြစ်တဲ့ရှီအနက်ကတန်တာဝင်းနဲ့အခြားအမှုပညာရှင်မောင်နှမတွေကလည်းလာရောက်ကူညီဖျော်ဖြေခဲ့ကြပါတယ်။ဒါ့အပြင်ဒီပွဲကို88မျိုးဆက်ကျောင်းသားခေါင်းဆောင်ကိုမင်းကိုနိုင်နဲ့အတူ NLD အဖွဲ့ဝင်တွေ၊ဘာကတာအဖွဲ့ဝင်တွေနဲ့ Generation Wave အဖွဲ့ဝင်တွေလည်းတက်ရောက်လာခဲ့ပြီးကြပြရွတ်ဆိုမှုတွေ၊တံပြိုင်သေးသချင်းတည်ဆူမှုတွေနဲ့ပါဝင်ကူညီခဲ့ကြတယ်လို့လည်းသိရပါတယ်။လူငယ်တွေအင်အားနဲ့စည်းစည်းလုံးလုံးအဖွဲ့အစည်းဖွဲ့ပြီးအများကျိုးတည်ပိုးတာဟာအင်မတန်ကောင်းမွန်ပြီးလူငယ်တွေရဲ့အင်အားဟာတိုင်းပြည်အတွက်အရေးပါကြောင်းအဆိုတော်ရှိကအခုလိုပြောကြားခဲ့ပါတယ်။ဒီလိုမျိုးလုပ်တာဟာဒီလိုပဲဖွဲ့စည်းပြီးတော့ပေါ့နော်။စည်းလုံးစည်းစည်းလုံးအဖွဲ့နဲ့ဖွဲ့ရတယ်ဆိုတာတကယ်တော့လွယ်တာမဟုတ်ဘူး။အဲဒါလေးကိုသိဆောင်မယ်။နောက်အများအတွက်ဒီရွယ်ပြီးတော့တို့လှူရှားနေကြတယ်ဆိုတော့ဒါအရန်ကောင်းတဲ့အနေအထားတစ်ခုပေါ့နော်။အဲ့ဒီအတွက်လည်းဟာအဲ့ဒီအတွက်လည်းရှိရတယ်အားပေးလို့အဲ့ဒီဖွဲ့စည်းလာရဲ့ဆိုတော့ပြောလို့ရှိရင်တော့ဒါနိုင်ငံတကာနိုင်ငံမှာအင်အားပဲလို့ဒါတကယ်လဲရှိတဲ့နည်းလူငယ်ဆိုတာကတကယ်ကိုဟိုညံရေပိုင်းပြောမလားဒီခန္ဓာကိုယ်ရဲ့ရုပ်ပိုင်းဆိုင်ရာလည်းပြောမလားဒါဟာအရန်ဟိုအတက်ကြွဆုံးအွယ်တွေပေါ့နော်ဒီအွယ်တွေကအာသံကိုယ်တိုင်လုံနိုင်တဲ့လူတွေဖြစ်တဲ့အတွက်ဒီလူတွေရဲ့အားရဲ့တကယ်လို့အဲ့တော့ဒီအားတွေကိုလူစုစည်းလိုက်တာဟာအရန်ကိုအဓိပ္ပာယ်ရှိတယ်အရန်ကိုတံမိုးလည်းရှိပါတယ်ဒီလိုပဲအများစုစုစည်းနဲ့အများတို့တည်ဖို့နိုင်မှာဆိုလို့အမမျောလင့်ပါတယ်ဆုလက်ကြောင်းပါဒီမြန်မာနိုင်ငံလူငယ်များအစည်းအရုံးဟာကျောင်းသားအရေးလူငယ်အရေးနဲ့ပြည်သူအခွင့်အရေးဆိုတဲ့မူဝါဒ၃ရပ်ကိုမူတည်ပြီးရှေ့ဆက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းသိရှိရပါတယ်ခင်ဗျာ